နော်ဟိုမှာကျွန်တော်မှာမနော်ဟုတ်ခင်ဗျားတို့အခုဟိုမှာလက်တွေဈေးကူထားပေးတယ်ဟုတ်ပြီနော်ဟိုဟာဘလန်ဟိုကြောက်ရောနော်ဟိုမှာချင်းကလေးရောမြားတက်ချက်ကြီးနေအောင်နော်တန်ရလည်းမရှိဘူးလက်လက်ကူထားပေးပြီအဲ့ဒါခင်ဗျားတို့သူ့ဈေးတိုက်ဟုတ်ပြီနော်ဈေးတွေလည်းပြေးထားပေးပြီနော်အဲ့တော့ဈေးရှိတယ်ဟုတ်ပြီအဲ့တော့ကျွန်တော်ပြောပြမယ်ခင်ဗျားတို့သမင်း၃နဲ့ကျွေးမယ်ဟုတ်ပြီနော်ကျွေးတယ်သမင်းလည်းကျွေးတယ်နော်သမင်း၃နဲ့အစာ၃နဲ့ကျွေးပြီးပြီဆိုရင်သမင်းစားပြီးတာနဲ့ဈေးတိုက်ခဲ့မယ်နော်ခင်ဗျားတို့လေးယောက်ချင်းချင်းကိုယ့်အကူယူဆိုင်မယ်နော်ဟုတ်ပါဘူးနော်လိုအပ်ရရှိဟာရှိလို့ရှိရင်ဒီမှာတာဝန်ချရရဲ့ဘောကိုပြောမယ်ဟုတ်ပြီနော်မဟုတ်တာမလုပ်ဘူးဟုတ်ကဲ့နော်အေးဆေးဒီမှာပြီးနေတယ်ခင်ဗျားတို့အေးဆေးနားရတယ်ဟုတ်တယ်မလားဟုတ်ပါဘူးနော်ခင်ဗျားတို့ရှေ့တန်းလို့မျိုးမဟုတ်တော့နော်ဟုတ်နော်ဒီမှာအေးဆေးနားရတယ်အဲ့တော့ဒီမှာကျွန်တော်တို့လေးဒီဇိုင်းနဲ့ဆက်ဆံတဲ့ဟာကိုအဲ့ဒါကိုပြန်ပြီးတော့ကျေးဇူးမခံနဲ့ဟုတ်ပြီနော်ဟုတ်ပြီနော်အေးအဲ့တော့ကိုချင်းချင်းယူဆိုင်မှာဟုတ်ကဲ့နော်ကျွန်တော်ဒါမှာမယ်နော်ဟုတ်ကဲ့ထိချပါကျွန်တော်ခက်ခဲမပြီးပါဘူး